ိုင်ငံကျော်ရုပ်ရှင်မင်းသားရုပ်ရှင်မင်းသမီးတွေပါဝင်တည်ရောက်ဆောင်ထားတဲ့ရုပ်ရှင်ဇာတ်ကားကြီးတွေဗီဒီယိုဇာတ်လမ်းတွေ DVD ဇာတ်ကားကြီးတွေနဲ့ရုပ်သံဇာတ်လမ်းတွေကိုပရိသတ်တွေရဲ့အဖန်ဖြစ်စေနိုင်ဖို့တင်ဆက်ထုံးနဲ့ပေးနေပါတယ်ချော်ပြည့်စီစဉ်တွေကိုမလွတ်တမ်းကြည့်ရှုနိုင်ဖို့ရွှေစင် YouTube Channel ကို Like and Subscribe လုပ်ထားဖို့မမေ့ကြပါနဲ့နော်ဘာပြောတယ်ရှင့်ရှင့်စကားပြောတာကိုရှိတဲ့တဲ့နဲ့ပါကြဝကျင်လားဟုတ်အမိကဘန်းလောကဘန်းဒလေးစကားမသိဘဲနဲ့ဒေါသရှိထားကျင်တာဟုတ်ဗျကျုပ်ပြောတဲ့မြစ်တာဘန်းဆိုတာဟော်ရီဘန်းကိုပြောတာဘာဆိုင်လို့လဲဒါစပယ်ဘန်းနေဟောအဲ့ဒါပြောတာဗောအမိတို့လို့ပန်းသဘောပန်းကျောကိုနားမလဲတဲ့ဂျန်တော်တွေရဲ့စက္ကူအာယုံမှာတော့ဒီဘန်းကစပယ်ဘန်းဖြစ်ကောင်းဖြစ်လိမ့်မယ်အဲ့ဒါမဲ့ကျုပ်တို့လို့ပန်းချစ်တဲ့သူတွေကကြတော့စပယ်ကိုမြစ်တာနှင်းစီကိုချစ်တာခရီးကိုအနစ်နာပန်းရည်လို့သတ်မှတ်ကြတယ်ဗျ။ဘာမှလည်းမဆိုင်။အဲအဲ့လိုမဆိုင်ဘူးဆိုတာကအမိပန်းသဘောကိုနားမလည်ဘူးဆိုတာဝေခံနေတာပဲ။ဒီစမ်းမ။ရှင်ကစကတ်ကြီးစကတ်ကြီးပြောနေအောင်။ရှင်ကဘယ်နဲ့တည်းကြောင်းနေဘူး။လေးတန်းအောင်အောင်ရ။အဲကျုပ်ကလေးတန်းအောင်လို့ငါးတန်းအတက်မှမိဘတွေစီးပွားပြက်လို့ကြောင်းထွက်ခဲ့ရတယ်။အနည်းဆုံးမှကျုပ်ရဲ့ပညာရည်ရှင်းကိုအမိကမေးတယ်ဆိုတော့ကျုပ်ပညာရည်ရှင်းများကောင်းခဲ့လို့ရှိရင်အမိရဲ့တငယ်ချင်းတွေရှေ့မှာကျုပ်ကိုပွဲထုတ်ပြီလို့ဝေးတယ်ရှင့်အောင်အိမ်မှာမာလီခန့်လို့နော်အဲ့ဒါမြစ်တာဗောမြစ်တာဆိုတာအဲ့ဒါမျိုးပြောတာဘသူပြောလဲအဲဘသူပြောလဲဆိုတဲ့အတန်လေးကိုကတစ်နှစ်တလန့်အဖန်ဖန်ဆက်ဆံပါများလို့ရှိရင်ပကံဖျားဆုံးအတူဖူးပြီးပန်းရည်ချင်အတူဆက်ကတ်ချင်းစိတ်ပေါ်လာနိုင်ပြီဗျာသေးတော့မပေါ့အမိစကားကိုကောင်းအောင်မပြောနဲ့အစားကိုကောင်းအောင်စားခြင်းစားစကားလည်းကောင်းအောင်ပြောတတ်တယ်အဲ့ကျမတို့ဘိုးဘေးဘီဘီကစဉ်းစားလာတဲ့အမွေနှစ်ပဲဟိုဟိုနေသင်ဒီလောက်မြင့်နေပါတော့ပစ္စည်းဥစ္စာကုန်လုံးကျွယ်ဝတတ်တဲ့အမျိုးနွယ်တွေကထင်ပါသိဟုတ်တာပေါ့အဲ့ဒါဆိုလို့ရှိရင်ဂုံဏနာကိုကိုးကွယ်တတ်တဲ့မျိုးနွယ်စုတွေကပေါ့ရှင့်လူကက်ခတ်တော်တာပဲဒီမှာမသိရင်မှတ်တာကျမနာမည်ကသူစီတာသူစီတာဆိုတဲ့နတ်သမီးကဖျားရှင်လက်ထက်
အလှဘရင်မမေခင်မာတို့ကြီးဆိုးတဲ့အချိန်မျိုးကဆိုရင်အဝိရျောကြမ်းတိုက်အိမ်ပေါ်အလုပ်တွေကိုလုပ်ရတဲ့အဆင့်မျိုးဟာဘာပြောရလဲရှင်ရှင်တော့ရိုင်းဆိုင်တာပဲလူကိုစော်ကားမော်ကားနဲ့စက်တရေကိုတုံးနေဟောစက်တရေတုံးနေအနေသားပါဦးစက်တရေချွန်တာကအမိတို့မျိုးနွယ်စုတွေရဲ့ဂုဏ်ဒဏအဆောင်ရုံလားဟုတ်တယ်ဟုတ်တယ်တကယ်တော့ပစ္စည်းဥစ္စာဂုံဒဏအဆောင်ရောင်နေဆိုတာအစင်းနှုတ်တဲ့တင်းကုတ်တွေပါအမိဘာပြောလဲဒီမှာမသိရင်မှတ်တာကျမတို့ကပစ္စည်းဥစ္စာပြည့်စုံကျော်ရတဲ့အတိုင်းဝိုင်းရရှင်းရွှေလင်မန်းတဲ့အချင်းစင်မင်းမွေးတဲ့သမီးမသိရင်မှတ်တာရွှေလင်မန်းတဲ့အချင်းစင်မင်းမွေးတဲ့သမီးရွှေလင်မန်းတဲ့အချင်းစင်မင်းမွေးတဲ့သမီးခိုင်လာရှယ်လီပါခိုင်ရယ်ရှယ်လီဒီနေ့ဝိုင်းစားပြစ်လားခိုင်ရယ်ရှယ်လီစစ်စင်တာပဲမဖြစ်ဘူးဆိုတာဗမာရှိလို့လေကြံတဲ့အိမ်လေးတောင်ကလုံးချိတ်ပြီးသွားပြီဟာလာကိုကျော်စောကြီးရောပါလာရှင်ရဲ့ငွေတွင်းကြီးလည်းပါပါတယ်ရှင်ပါပါတယ်ဒီမှာရှင်တို့ဝိုင်းဖြစ်တယ်ဆိုကျွန်မလာလိုက်ရုံမဲဝိုင်းဖြစ်ဆိုလို့ရှင်ကျွန်မဖျားသွားမှာအချံပိုင်လိုက်ပြီလားကဲဒါဆိုရင်ခဏနေထွက်ခဲ့တော့နော်ဟုတ်ကဲ့ရှင်လာခဲ့ပါလားခါဒေါသမနေထိန်းလာရသမီးကလေအပြင်မသွားလိုက်နဲ့သွားလိုက်တာနဲ့ပြဿနာကတက်လာပြီဘာဖြစ်လို့လဲမမီပဲစဉ်းစားကြည့်လေအဲ့စကကြောရှိရဲ့ပန်းနေရလေသမီးကမဲခင်မာတို့ခေတ်ကဆိုလို့ရှိရင်လည်းအဝတ်ရှောင်ကျန်းတိုက်ဆင်မရှိရဲ့အဲ့မဲခင်မာဆိုတာဘာလို့လဲမမီဩမဲခင်မာဆိုတာဖခင်လက်ထက်တုန်းကအလှပြင်မှာပေါ့သမီးသူအလှကောင်အရန်မောက်တယ်အဲ့တော့ဖခင်ကသူ့ထက်လှတဲ့မိန်းမကိုဖန်ဆင်းပြီးတော့သူ့ကိုချွတ်ရတယ်တဲ့ပန်းစရာသူနဲ့နှိုင်းပြီးပြောလိုက်တာပေါ့အဲ့လမ်းမရောင်းတဲ့ပန်းစရာပြောတဲ့စကားနဲ့လीမတန်မြာမမီရဲ့မမီတို့သမီးတို့ရဲ့ဒနာတွေဂုံတွေအဆောင်ရောင်တွေရတဲ့အတုပတင်းကုန်တဲ့သမီးတို့နန်းနိုင်လိုက်တာလေသမီးတို့ပန်းစရာအဲ့လိုပဲပြောလိုက်တာဟုတ်တယ်နောက်ခါမမီကိုအဲ့ပန်းစရာကိုပြစမ်းပါးကိုတက်စီကိုရိုက်လိုက်အောင်မယ်နှုတ်ဆုပ်ဂုတ်ဆုပ်အောက်တန်းစာပောက်လုပ်ပဲစားအကောင်အများတော်ပါရဲ့မမီရဲ့အဲ့ပန်းစရာကိုခေါင်းထဲထုတ်ထားလိုက်ပါတော့မမီကအဲ့ရေလဲထားဆိုဘယ်သောမို့လဲဩခုနကပဲသမီးရှယ်လီဖုန်းဆက်တာဖုန်းကြီးကြောင်းကိုသွားကြည့်လို့မမီကိုအဖို့လိုက်ခဲ့ပါတဲ့သမီးလို့မမီကစောင့်နေတာအချိန်တော့တိတ်မရှိတော့ကဲမမီသွားလိုက်အောင်မယ်ဟုတ်ကဲ့တိတ်လှတဲ့ကောင်းမလေးတွေကိုဘုံချိုးပြတ်တဲ့မိုးနဲ့လေအဲ့လိုမျိုးဖွဲ့ဆူတော့ကြတယ်အာဘုံအဲ့ဒီကောင်တခုပဲတခုပဲနော်တကယ်တော့ကမင်းကဘာပြောကျင်တာလဲဟင်ပြောမင်းပြောသမျှအောင်ငါတို့အားလုံးနားထောင်မယ်ပြီးရင်ထုံးတဲ့အတိုင်းဒါလေးရှင်းပြီပါဒီကောရှင်းပြီမယ်ဟုတ်လားအပြောအပြောငါလဲငါဖြတ်တန်းခဲ့တဲ့တွေးကြုံတွေတွေးကြုံရတယ်မနေဘူးပါဟုတ်ပါပြီဒါပေမဲ့ဟိုတနေ့ကငါပန်းရောင်းရင်းနဲ့တွေးတယ်ကောင်မလေးတို့ချစ်စရာကောင်းတယ်ဟင်ပြီးတော့မျိုးသူ့နာမည်ကနတ်သမီးတပါးရဲ့နာမည်ပဲကွာဟာပြောနတ်သမီးတပါးရဲ့နာမည်ဆိုတော့ဘုံကလေမေကုဝင်ဖြစ်ရ။ဩမေကုဝင်อ่ะမေကုဝင်မလို့မေကုဝင်မဟုတ်ပါနေပေါ့သူ့နာမည်ကဟိုသူ့စီတာသူ့စီတာသူ့စီသူ့စီတာဟာဟာရောင်ဟင်သူ့စီတာနာမည်အစမ်းမယ်တောင်တော်မင်းကလေးတွေကဒီနာမည်မျိုးပန့်ခဲ့တယ်ဒီငါလဲတာကြောင့်ပြောတော့ဘောအဲ့ရင်သူငါပန်းရောက်တဲ့စီကိုလာတယ်လာပြီးတော့သူကသစ္စာပန်းရှိလာဆိုမေးတယ်ကွာငါလည်းသစ္စာပန်းမရှိတဲ့အခါကျတော့ဟိုချစ်တာပန်းမြစ်တာပန်းအဲ့ဒါရှိတယ်လို့လည်းပြောလိုက်ကွာအတော့ရည်တဲ့တဲ့လောက်ပါလေဆိုငါ့ကိုပြန်ကောရပါလေကွာ။မင်းရလေကွာ။ငါလို့ပြောနေကြစကားတိုင်းဟောတစ္ဆာပန်းနှင်းစီပန်းသစင်ပန်းစပယ်ပန်းဒါလီပြောမှာပေါ့ကွာ။မင်းအဲ့လိုသွားပြောမင်းမင်းဟင်မင်းကွာပါလီပါလီနဲ့ရိုက်ပါလား။အော်ဟိုကြည့်လေဘာလို့ဒီလိုလာကြည့်ရမင်း။မင်းကောင်းဖယ်ကွာ။ဟိုကြည့်ပါကွာ။ तू ပြောတဲ့ပုံစံတိုင်းဆိုရင်တော့မင်းပြောတဲ့ဥစ္စာ90ရာခိုင်နှုန်းကျိန်းတယ်ကွာ။ငါ့ကိုပါရိုက်မယ်ပါရဆိုခဲ့ပြောသွားသေးတယ်။ဒါမဲ့တေချာတခုကငါတို့ပန်းရောက်တဲ့လူတွေစီကိုအဲ့လိုအလှနဲ့သမီးလေးလာရတယ်ဆိုတော့ငါသိလိုက်ရတာပါ။
swara ro ro yu swara ha ai swara re amu ya le wo chit sia la nyo lai da le cha sia ko ma chi bi nyo ma si kwa nyo ma si nyo na ma ti wa yo kou shin ma so nyo pyo da da thong ma pyo me apu re pyo ma le ne nga nya ma min no nyao so lo shin le ai kaung ma le ye pyo bon so bon amu ya re myin lo shin min no le chit ma ba kwa te ja ra de ko wa ro kwa a khu chain ni tu pyo twa re amu ya le ye chit ma le เออไอ้คู่อ่ะเราส่งลัสเบเนาะโทรได้โทรได้โทรมากูย่ามาเอ้บ่ยาเค้าเนี่ยไหนแน่หลูสุดแล้วเปล่าอาชีดาบ่ล่ะมาชีแม่จม้าป่วยพี่อ๋องซีซั่นคายไปแล้วดิอะคู่โหลชินชงเนาะเจ็บไหนแค่เนี่ยผิดนี่บ่ล่ะอ๋อตะคาตะเลจุยตะเลเจ็ดตะคงสุดแล้วสิบาเด้เฟ้ซ่าเลยสุดแล้วมะนายชงมะชงอีเนี่ยดีนานี้ไปสิดาตุ้ยจองเองเป็นมาซ่าเนี่ยดาเว้ยโอเคหอบพี่แกโทรมาชงแม่ดูแล้วก็ไม่ทู้หรอกยาနောက်ဆုံးအနေနဲ့ရှိရတယ်အကုန်ဖိုးလိုက်ပါ။ဟုတ်ကဲ့ညီမလည်းဒါပဲရှိတော့လည်းအကုန်ထိုးလိုက်ပြီ။အခြေနဲ့တယ်။ကဲထိုးပါဟုတ်ပြီ။ဟုတ်ကဲ့ပြောပါ။ကြိုက်တဲ့ဆိုင်မှာလိုက်ကြွေးမယ်။ဖဲရှုံးမင်းနဲ့စားတော့ရှုံးမခံနိုင်ဘူး။လိုက်စားရမှာပေါ့။ဟုတ်တယ်ဟုတ်တယ်။ဒါတော့ရှည်လေးလက်ခတ်။ဒေါ်စင်ခိုင်။ရှင်။ခင်ဗျာရှမ်းကုန်းမှုတနေကုန်းထိုင်ခဲ့နေရတာမညောင်းဘူးလားဗျာ။အိုးညောင်းတာပေါ့ရှင်။တလက်တလက်အကြာကြီးဆောင်ရတဲ့ဟာကို။ကျွန်တော်ဖဲစားနေတဲ့မှာအကျိတ်ဆုံးမှာတော့ဗျာ။ရှို့ကိုတိတ်သဘောကျတာ။အရှုံးနိုင်လေခဏလေး။ခင်ဗျာနိုင်လို့တော့လေ။ဘဝပြောင်းပြီးတော့ရင်ခုန်စရာအကောင်းဆုံးကစားနေတစ်ခုပေါ့။ရင်ခုံစရာအကောင်းဆုံးတွေကျမလည်းစိတ်ဝင်စားတယ်စိတ်ဝင်စားရင်ကျွန်တော်စီစဉ်လိုက်မယ်လေဟာကြာတလားလို့စီစဉ်လိုက်တာโอเคစင်ကနယ်လေးပါလေးပြပြီကိုွေးပေါ်ဗျာသူကရင်စည်းကမ်းလေးပါလေးနည်းနည်းမနားမလည်ဘူးလားရှင်ကမော်တော်ပြီးကဲလားဟမ်ကျမကားရှင်းနေဆိုပြီးဒီကိုွေးလိုက်တာလေရှင်ကကွဲထွက်လာဟုတ်ဟာဒီကိစ္စခမရကျွန်တော်တောင်းပန်ပါလေခမရဘာဖြစ်လို့ကျွန်တော်ရန်တွေးတယ်လေကျမရှင်ကိုတောင်းပန်ရမယ်အေးလေဟမ်ပြစမရှင်ကပန်းရောင်းတာနဲ့စိုက်ကားနဲ့နဲ့ရှင်မလုပ်ဘူးတဲ့လောက်ကရှိတယ်ဟောခမရကလည်းဗျာလူပဲအလုပ်ဟူသမျှဂုံရှိစွာတဲ့သမုတ်တရားဝန်းတရားတဲ့အကျောင်းဝိုင်းရတော့ကြောက်ပါကြောက်လို့ခမရလည်းပါဆိုင်နေရှင်တော့စကားကြီးစကားကြီးပြောတဲ့လူပဲဒုက္ခပါပဲဗျာကဲဟိုခမ ्या ဒီကိစ္စခမ ्या မှားတာလားကျွန်တော်မှားတာလားအဲခမ ्या မှားတယ်ဆိုလို့ရှင်လားခမ ्या ကျွန်တော်တောင်းမယ်ကျွန်တော်မှားတယ်ဆိုလို့ရှင်လားခမ ्या ကိုကျွန်တော်တောင်းမယ်နေဗျာဒီကိစ္စမှာရှင်လည်းမမှားဘူးကျွန်မလည်းမှားဟောဒီလိုင်းရမှားတာသွားမယ်ဒီနေ့အလုပ်ကိစ္စရအားလုံးအောင်မြင်တယ်အစဉ်ပြေတယ်အဲ့တော့မင်းတို့ဘာလုပ်ချင်လဲငါ့ဘယ်ဘာလုပ်ချင်အာဟင်ကလတ်သွားရင်အာဟာကမန်းကဒီတိုင်းပြောလို့မကောင်းဘူးလေကွာမင်းတို့ကလည်းဟောလေးပေါ်မှာကောင်းမှာဘောအခုအာတတတတတရောင်းရမယ်ရောင်းရမယ်အဲ့မှာလမ်းဟမ်ကဲရောလှုပ်လိုက်လှုပ်လိုက်
ကျားမင်းတော့ပြောနေတာနောက်တစ်ခါမင်းမဟုတ်တာတခုခုမတရားတာတခုခုတောက်တော့မယ်ဆိုလို့ရှင်ကားမင်းတော့သိချင်ပြီးတော့အခုငါပင်ပေးတဲ့စကားသုံးကိုမင်းမြဲရမှာငင်းငင်းနေတူတူပြောအေးအေးလူဆက်ဆက်ရောရောရင်ငင်းငင်းနေတူတူပြောအာအေးအေးအေးလူဆက်ဆက်ကျားနားတော့ဆက်ပြီး ငင်းငင်းနေတို့တို့ပြောအေးအေးလူတက်လက်လက်ဒီလက်ဒီကမင်းတို့လောကပြနေလိုက်တဲ့စီးနဲ့ဆက်ဆံတဲ့ကောင်ဆိုတော့သက်သက်ဆိုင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 ်ဆိ
嘞。大哥，表表有啥呀？人呢？都都表一路十三呢。就妈的，光没听见，光没听。你那把怎个就做嘛事了？你管你吧，你也把这个责任拿不起来。哎，你说吧，你这个嘞，楼里都不老远，搞不啦？你身上米啊？这个江米也买两万米啊？黑瓜，有事啊哩？生意，强大，强大，那都是老毛的。啊，多少个？还是嘛，责任拿不起来，毛在手高边，都别乱了。对，毛在个不老在家里嘛？都没你们搞路边多了，是不？这哪弄的嘛？啊，对了。他们不包月，我这拉住了钱，这到了第一栋哎，这包的压力啊，弄，这两年没到不就不要钱了。对吧？我边拉路没三六钱的时候呢，我最近没买包过。啊，好的，我但那就只能陪你老楼上这样了。楼高了没人扫，但是房外铺的没地来进，房外铺的新洗的，没新鱼都来点，好个没有个，我新扫的。啊，不要不要。没老皮短了，没老骨架皮啊，没老样。嘿嘿嘿嘿嘿。没老皮了，我皮啊，我老皮啊，没有发生。好的，反正我家这样，我养嘛，我养嘛，我养嘛瓜。我不是个我养嘛，我哪里也不是我养。哦，没错哈，我啥个路路，大概就来六吨皮了，喏。好吧，屋里。啊，没好吧，屋里。没好吧，屋里。老板，我啊，就，他就我们那边讲嘛，就来。哎，来过来。来边位，来边位。我们等一下肉肉。哎，两百一。哎，两百一多。在哪里？睡觉吗？没有，泡鱼啊！哦，哈哈哈哈哈。
ငါသမီးလေးတပါးကိုမြင်အောင်နေမိတယ်။အဲ့နမယ်လေးကဘာလို့မှဲ့ထားလဲ။မမီးပေးထားတာလေ။မိဘတွေကသူတို့ရင်ထဲကခံစားချက်တိုင်းပေးထားတာပေါ့။သူစီတာဆိုတဲ့နမယ်လေးကိုအန်ဒီကပေးထားတယ်ဆိုတော့သူ့သမီးလေးကိုငါသမီးလေးတပါးလို့လှစေခြင်းလို့ဖြစ်မှာပေါ့။လှစေခြင်းလို့ဆိုတော့သူစီတာငါကမလှအောင်ဆိုတဲ့ဘောပေါ့။အချင်းချင်းမိတ်ပြတ်မယ်နော်။ No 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 ကိုကဟိုအဲ့သဘောနဲ့ပြောတာမဟုတ်ပါဘူး။โอ้โหนำแหน่ลูกเนี่ยไลฟ์ผ่านอ่ะอันเดียไปแต่တယ်လို့ပြောမှာอืมယောက်จ้าတွေညာလေရှာရုံးမရှိတဲ့စကားကိုလှက်ပတ်ပြောတယ်ဆိုတာတကယ်ပဲအဲ့လိုမျိုးယောက်จ้าတွေထဲမှာ Richard ဆိုရယ်ကိုမပါဘူးကိုကပြောရင်တဲ့ပဲပြောတယ်အဲ့လိုမျိုးယူသားလို့လေอันเดียကိုเนี่ยအတူတူစီးပွားတွေတွဲလုံနေတာဗောပြီးတော့ကိုတမတ်လောင်းဖြစ်တောင်ရွေးအာพี่มาพี่มาตะเถินสาไปแล้วดูพ่อเนี่ยไม่จ้างหรอกพี่มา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 นี่อ่ะเจ้าก็บาจี้พี่ออกดั้นจ๋าเลยหลุบอกด่าร้องอย่าฮะရှင်ปิดไล่แต่ตะเถินสาจม้าเนี่ยเมษย์โกรุ่ชะก็หมั่นตัวได้ดิไอ้เหรอไอ้เหรอရှင်ตู่ต้องมันอ่ะมั้ยโอเคอ่ะเมเม้ไม่ย้ายหมู่ด้วยมึงก็ต้องมันเต็มฮะบดุเม้แล้วหลุขะมย้าโหว่ะฮะณีซ้ํามาโหขะมย้าน่ะมั้ยบดุริชาร์ดกว่าริชาร์ดอ๋อริชาร์ดโอ้นับพี่ก็ตู้ซีดาเนี่ยบีเล็กก็ริชาร์ดโดส่งด้วยเนี่ยลาส่งน่ะโหว่ะเอ้คุณเราด้วยอ่ะวันแน่บาเลยว่ะခင်ဗျားအဲ့လောက်ကြီးလဲပဲမရောင်းနေပါနဲ့ဗျာ။နော်တည်င်းစာမှန်လို့သေတဲ့မှာတာလောကမှာမရှိပါဘူးဗျာ။မင်းတော်ရောက်။ဟဲ့။အပေါ်ရေလုံနေနေရစ်ချက်။မင်းနဲ့မင်းသပဲ့တွေကိုငါဘာပြောခဲ့လဲဆိုတော့မင်းကောင်းကပြန်တွေးရင်သိနိုင်တယ်နော်ရစ်ချက်။ဟုတ်သိပါတယ်။ကိုရစ်ချက်ဘာသိရလဲ။ Okay အမိ။ဒီမှာအမိနဲ့ဘာတော်လဲတော့မသိဘူး။အဲ့ဒီလူတော်ကျုပ်ချောင်းသိလို့နောက်ဆုံးနေပြီ။အမိကဘာကြီးဆက်ချင်နေတာလဲ။တည်စားမအောင်။အရင်တည်င်းစာပို့တာရှင်းမဟုတ်ပါဘူး။ဟောရဒီလိုโอ้เจ้าตังเหงจีนนี่ไม่กังหรอกเจ้ากับกูปูไว้นี่แหละอ๋อละกองลောက်ซะแล้วฉิงดูเปลี่ยนโบไล่มั้ยบาผิดเลยโอ้เจ้าก็อมี้อ่ะตุ่ยพี่รอวันตาลอง RGB อมี้เองมาทําเมียนๆขอจีนดูล่ะชิ่นหลอหนูမျိုးนี่ฉันชิ่นมาแลเนี่ยล่ะมาเยดะแซมาทําไม่ได้ปูอ๋อดีบาเลยดีบาเลยดีโลยุ่งမျိုးอ่ะดีโลเสียดนาမျိုးเว้ยရှိมั้ยဆိုတော့เจ้าดีบาเลยชิ่นน่ะจิ๊มส่งแล้วจ้าอ๋อนี่จิ๊มมามีเปียวปัดทาโลจิ๊มมามีชิ่นอ๋อตึกตุ่ยเฉินเนี่ยดีล่ะฮะนี่ซ้อมအမေရအမိမမျိုးကျုပ်ကြောင့်ဘလောက်တော်ညွှန်းတာလို့လုံးဗျာပြောမနေပါနဲ့တော့ရှင့်အကြောင်းကြောင်းနဲ့လင်းရှင့်ပါရိုက်ချင်စိတ်ကြီးပေါက်နေရတဲ့ဟုတ်အဲ့ဒါဆိုလို့ချင်းလဲအမိမမျိုးတခါတည်းခေါ်လိုက်ပါဗျာကျုပ်လည်းရေရေကြီးသွားတော့ဗောဗျာဘာပြောလဲအော်ဒီလိုပါဟိုလွန်ခဲ့တဲ့တစ်ပတ်လောက်တုန်းကကျုပ်ဘေးရင်ဆရာကိုဘေးရင်သွားမိတယ်အဲ့တော့ဘေးရင်ဆရာကပြောလိုက်တယ်ဗျာအကျုပ်အပြောဆိုစင်ရင်စင်ရင်နဲ့အပြောဆိုမစင်ရင်ဘူးဆိုလို့ရှိရင်တဲ့ရောက်ခမလောင်းရင်ပါရိုက်တာကိုခံရမယ်ရှင့်နော်ခင်ဗျာလာကျုပ်လည်းအချိန်မရှိဘူးကြည့်သွားလိုက်အောင်မခင်ကြီးကျအဖေပေါ့မခင်သူကြီးဟာလေငါနဲ့ညာအမေရောင်းလာတော့မအောင်ကောင်းပါလားဟမ်ငါထားမှုတော့တော်တော်ဆင်းဝင်နေရတယ်ကြောက်မှာမင်းကလည်းဟာပြီးအောင်လိုက်တာငါဝင်းရဆိုးရဲ့အမှုပညာထဲမှာစီမျောခါလာနေတာဘာဖြစ်လဲစာအစ်တလေဝင်းရဆိုးဆောင်ခါပြအမေချစ်တာပေါင်း8000လေးတောင်နှစ်နာပေါင်း8000လေးတောင်ဆိုပါလားဟာနမဲတော့အမိုက်စားပဲနော်ထဲရစာသားတွေကပူရောင်းမိုက်သေးတယ်မင်းသမီးကလည်းချမ်းသာတာလည်းမပြောနဲ့တော့သူစီးရဲ့ကလွယ်တဲ့ slim bag ဝတ်တဲ့ဥစ္စာတွေလည်းနောက်ဆုံးပေါ်တယ်ကြီးပဲစကားပြောတာလည်းနူးညံ့သေးတယ်အဲမိဘတွေကလည်းချမ်းသာတဲ့ပညာတတ်တယ်ပြောစရာအောင်ရှိအဲမင်းသားကလည်းနှလုံးမျက်ခုံးကောင်းကောင်းအရက်ရှည်ရှည်ပညာရေးဘက်မှာလည်းထူးချွန်သေးတယ်ဟာချစ်ရတော့နိုင်ငံခြားကောက်ကြည့်နေရတယ်လို့ပဲအေးနော်သူရေးလိုက်တကယ်တော့ထက်တန်းလာတယ်ကြီးပဲအရှမ်းလိုက်တာပဲဒါနဲ့ပင်နဲ့ပြပြရေးပြပြပေးတာဘာကြောင့်ဆင်းရတယ်တဲ့တော်တော်မိုက်တယ်ဟာဒါမဲ့ဟာဒါမဲ့မဖြစ်လဲဟောငါကြားဘူးလားစာရေးဆရာတွေကသူတို့ဝတ္ထုတွေကဇက်ကောင်တွေကပဲချမ်းသာတာဟာသူတို့ကိုယ်တိုင်မချမ်းသာကြဘူး။ဟ
သူတို့ကအမှုပညာပဲရှိတာငွေရှိတာမဟုတ်ဘူးဒါပေမဲ့စာရေးဆရာဝင်ရဆိုတော့သူကိုယ်တိုင်ဟောကိုချမ်းသာမှာပါဟိုမချမ်းသာဘူးဆိုရင်တော့မှဟာ तू ကအောင်မြင်နေတဲ့စာရေးဆရာတယောက်ဆိုတော့ဟိုငွေကတော့ပေါ်မှာပဲ तू ရေးတဲ့ဝတ္ထုတွေအတိုင်းဆိုလို့ရှိရင်ကွာတော့ရတဲ့နေရာတွေနော်ဝတ်တဲ့အဝတ်အစားအစည်းရဲ့ကားတွေအစားအရန်ကိုတဘာဝကြာနေရေးတဲ့နေရာကအစားကွာအသေးစိတ်ကိုကုတ်ကွက်ကွင်းကိုမြင်နေရတာလေသူ့ဝတ္ထုတွေအကုန်လုံးကအရန်ကိုအထက်တန်းကကြာနေတော့တိတ်တဘာဝမကြောက်အကြံလို့ဘဝသမားရဲ့အကြောင်းရေးပါအောင်လို့ဝေဘာသာရေးလိုက်တယ်။ဒီကြော်တော့လောက်ပြီ။စာရေးဆရာဆိုတာဘဝမျိုးစုံခန်းစားပြီးရေးမှာစာရေးဆရာတောင်းဝင်ကြီးမှာပေါ့သူစီတာရဲ့။ဟုတ်ပါပြီဘဝသမားကြီးရဲ့။ကောင်းလာမှာ။လာမီ။သမီးပြင်သွားမလို့သမီးကိုမိုးဘူးတစ်သိန်းတော့ပေးအောင်။အော်သမီးကလည်းပြီးခဲ့တဲ့ဘက်ကပဲသမီးကိုမိုးတစ်သိန်းပေးထားတယ်လေကုန်ပြီလား။မမေလေးအဲ့တသိန်းကိုလာပြောနေရတယ်အဲ့တသိန်းကလေအစိုးရရဲ့ကောင်းသားလို့သမီးမှရှိတဲ့မဘိုးလေးတောင်ခေါ်ပါသွားသေးတယ်မမေနော်ဘာမျိုးပြောရမှာအားနာလို့သမီးကအနှံ့တကယ်ဆိုတသိန်းတထောင်ပို့တောင်းနေတယ်ကဲပါပြီကဲတော်ပါပြီတော်ပါပြီညီမဒီကိုထပ်ပေးလိုက်မယ်တသိန်းမဟုတ်ဘူးသမီးနှစ်သိန်းယူသွားရော့ညီမနှစ်သိန်းမမေကအရန်လိုက်ပြီလားပဲအေကနာမမေကဖဲနိုင်လာပြီနဲ့တူရဲ့အမလေးဒီမှာတော်ပါတော့ရွှင်လင်းပန်းနဲ့ချင်းစီပြီးမင်းမွေးတဲ့သမီးရဲ့အေးစေးစေးယူပါမမေတော့မမေတော့အေးစေးပဲယူတော့အမလေးသားမင်းရောချင်းနယ်လန်ထားနေလိုက်ကြတာကဲသူစစ်တာသွားကြရအောင်ဩသမီးကမော်လီလိုတည်တော်နဲ့ချင်းထားတာဟိုသွားမယ်နော်မမေအေးတော်တော်အဲ့ဒီတော့လည်းသွားပြေးပါပြေးပါတက်ကောမီမီမီထပ်ပေးပါအောင်ဆိုပေးပါမယ်ဘယ်လိုကြာစီးရုံနဲ့တော့အရင်ကကောင်းတာပဲဒီနေ့ကဒီသမီးလေးတယောက်ပြန်လို့ရအဖေကလည်းတိုက်သေးကားရဲ့အတူပစ္စည်းလေးနဲ့ထားခဲ့ရဆိုတော့ဒါမဲ့တန်ဆင်းကောင်းလေးချာရှိလို့လေသမီးလိမ္မာလေးမဟုတ်ရင်တော့သမီးမိုက်တော့ဖြစ်ချင်ပါဘူးဝက်တာစားတာနေတာထိုင်တာတည်ယူတော့ထားမှာပေါ့သတိထားပြီလို့ငွေနဲ့သိန်းသုံးခဲ့တာသတိများမထားလို့ရတော့ဟွပြောင်းဟဲ့ဘာပြောင်းလာတော့ဟိုဟိုကားလေးဟောငွေကိုပြောတာပါဟာဟောငွေငယ်လို့ငွေများမငယ်လို့ရှိရင်ဟာပေါ်ပေါ်လာတဲ့အခါကျတော့ခင်ဗျားကအဲ့လိုအငြင်းနဲ့ပြောပြနေတယ်လို့ဟိုတစ်ခေါက်တည်းခင်ဗျားကကျွန်တော်ပြောဦးတယ်လေကြီးကျယ်ဟောလူဘဝမှာအသက်ရှင်လျက်ရှိနေတုန်းတော့ကြီးကျယ်မြင့်မြတ်ဖို့တော့လိုအပ်တာပေါ့မြို့လေအဲ့ဒါဆက်ကြရင်ကြီးပြောတဲ့တော့ကဆိုလို့ရှင်လားဖြစ်တော့ဒီချက်ပါအောင်ကျွန်တော်ကြောက်အမိတငယ်ချင်းကအမိကိုဗာရီမြန်းပေါက်တယ်ခါလာတယ်လို့ဟုတ်ပါတရားရဲ့ဒီလိုလူမျိုးသွားပြီးအေးထားမင်းနေတာပါဟောအလေးစားတလေးစားမလုပ်ပဲအရေးကြီးမလုပ်တဲ့စင်းထဲမှာကျွန်တော်ကပတ်နေတယ်ရှင်ကထိတ်ဆုံးကနံပါတ်1ပဲကဲဒီကောင်မနော်ခဏနေသမောလောကမှာဘယ်ရာမှအလကားမရအောင်ဆိုအမိမေ့နေတယ်တဲ့အမိကိုစားထားတဲ့ရေခဲမုံနှစ်ခုပဲစားပဲမိမပြီးမိလိုက်ရေဟာလည်းပြန်တော့ဟုတ်ကဲ့
တော့ကောင်းလို့ရတယ်ဟုတ်တယ်ကွာနားမှာပါကွာဟောဒီကောင်ပြောလို့ရတာမဟုတ်ဘူးကွာမင်းကလေဒီကောင်အလုပ်ကိုအမျိုးမျိုးပြောင်းလုပ်တဲ့ကောင်အော်အားရလားမသိပါဘူးတပတ်တကတငယ်ကြီးနေနဲ့စုံပြီးတော့ဒီဆိုင်မှာစုံနေကြဒီကောင်အားရပါဘောနားဦးလာမယ်ကွာကျင်းတည်လာလိမ့်မယ်ဟုတ်မင်းအမခံရလို့အမင်းအဲ့လိုပြောအမခံရတယ်အမခံရလေနော်ဘာလို့လဲဆိုတော့သူ့ရဲ့ဘဝမှာတွေ့ကြုံခဲ့သမျှသူလုံနေသမျှအားလုံးကိုငါတို့ဖောက်တယ်ချတယ်လို့ဒီကောင်လာဦးလားကျင်းတည်ဦးလာမယ်ဗျာอ๋อย้อนสุเนี่ยลานี่บาอยู่อ่ะหึอ๋อโตอ่ะเมียจ้าอ่ะกว่าเมียอ๋อพี่ส่องน่ะตลอดอยู่จ๋าไว้จ๋าอยู่กว่าเมียอ่ะหึกว่างาเลยญาติเนี่ยพี่ๆจีนลาจินน่ะกว่าหมอกว่างาเลยเยชูพี่แล้วถั่วละอภิเนี่ยเมียงาโอ้ว่าละไปน่ะกว่าเนี่ยจ๋าว่ะอ๋อฮะฮะเฮียหึนี่บะลุล่ะโอ้อ๋อดีดีกว่านี่ซะมากว่างาပြောပါမယ်မင်းတို့ကဘယ်ကနေဘလို့စပြောရင်ကောင်းမလဲလို့ငါစကလုံးလေးကိုစီနေတာပြောချင်တဲ့နေရာပြောကွာဒီလိုပါအဲဟိုသူစီတာဆိုတဲ့နှစ်သမီးလေးနဲ့ငါနဲ့ပြန်ဆုံနေကွာဟေးဆိုးဟေးဟာတို့ပြန်ဟိုဒီလေးချင်းတွေ့တာဆိုလို့ရှိရင်မင်း3ကြီ3ချင်းရောက်ပြန်တွေ့ရတော့အာမင်းတို့နှစ်ယောက်တွေ့တာနဲ့အခြေတင်စကားတွေများကြအောင်ဟိုနင်းတော့ဖြစ်တာပေါ့ကွာဟုတ်လားဟိုပြီးတော့သူကငါ့ကိုမေးသွားသေးရဲ့ကွာဒီမှာလေရှင်မလုပ်ဘူးတဲ့အလုပ်ကိုရှိသေးရဲ့လားဟာအဲ့လိုမေးတာငါလည်းပြန်ပြေးလိုက်တာပေါ့ကွာဟိုမင်းကိုချစ်တဲ့အလုပ်တော့မလုပ်ဘူးသေးဘူးလို့ဟာအဲ့လိုဖြေတာနဲ့ကောင်မလေးရဲ့လက်ဝါးနဲ့မင်းနဲ့ပါနဲ့မိတ်ဆက်ပြီးသားဖြစ်ပါအောင်အဲ့လိုတော့ဘယ်ပြောပါမလဲကွာငါရင်ထဲမှာအဲ့လိုပြောချင်တဲ့ဆန္ဒရှိတယ်ဆိုတဲ့အကြောင်းမင်းတို့သိအောင်ဖွင့်ပြောတာထင်တာပဲဟုတ်ဟဲ့မင်းမိတ်ဆက်ပြရမှာဟုတ်ရသူကစားရလို့အော်ရေပြောရအောင်ပါအဲ့ဒါမင်းပြတဲ့ကထွက်လာတော့ကီးလေးတို့နားထောင်ကျင်လို့လည်းငါတို့လူလိုက်တာလားအော်ရပါတယ်ဘာပဲပြောပေါ့ကွာမင်းစိတ်ကူးရင်စရာတစ်ခုလေးတော့ရှာပါလားဟုတ်ရဟုတ်တယ်ရအခုပြောရပါငါမနှက်ဖန်သတင်းစာသွားပို့လို့ရှင်သူ့လက်ကနေဘလိုပုံစံမျိုးနဲ့ထက်ဆုံလဲစဉ်းစားနေတော့ငါယဉ်ခုန်လာပြီအမေဘာမှယဉ်ခုန်လဲခေါင်းပါလေးကเออซอซีอากุโตกองเนี่ยတွေ့ရတွေ့ဆိုတော့မင်းပေါ့ပြောင်းပြောင်းပြောင်းမင်းပါစကအဲ့လိုမျိုးပြောတဲ့အချိန်မနှက်ပံတကယ်ဖြစ်မဖြစ်တော့မသိဘူးလောလောဆယ်မင်းဥစ္စာငါမရှင်းဘူးကွာဟာမဟုတ်ဘူးအခါရဲ့မင်းချစ်လို့စတာဟာဟဲ့ချစ်လို့စတာအလကားပြောတာကောင်မလေးကမနှက်ပြန်တွေ့တာလीမင်းမျက်နှာလေးကိုကြည့်ပြောယောက်ျားပီသားတဲ့မျက်နှာဥပဒိကောင်းတဲ့မျက်နှာဆိုတော့တရားမလေးအဲ့လိုလူမျိုးနဲ့နောက်အမြဲတမ်းတွေ့ရပါစေဆိုပြီးသူတောင်းပါဟဲ့ဒင်းစာဘူရတန်ငယ်ဒင်းစာဒီကိုယူလာခဲ့လားမင်းဒင်းစာဘူရတန်ငယ်လားဩဒါဆိုဟိုတနေ့ကသမီးနိုင်ရင်ဖြစ်တာမင်းပေါ့ဩအဲ့ဒီကကျွန်တော်သိနေတယ်ဆိုတော့အဲ့ဒီကဒီရင်ကသူ့စီတာရမမီအေးဟုတ်တယ်မင်းကဖုန်ကြီးចောင်းသားလေလို့ဘာလို့လို့ねဘိုးလိုအခေါ်ရကြတော့ပြောတတ်တာလေသားမမကြီးကအရင်တော့ Daddy Mommy Auntie ဆိုရဲဘိုးစကားအသုံးနှုံးတွေကို Auntie တို့မိသားစုတစုတည်းပဲသုံးတတ်တယ်လို့ Auntie ကထင်နေတာဟင်မင်းစကားပြောတာခဏတည်းနေတယ်ပါလားမင်းကဘယ်သူမှမွေးရလဲကျွန်တော်ဖိနေမွေးတဲ့မွေးရဲ့သားပါအော်အဲ့ဒါတော့မင်းပြောမှလားငါသိတာပေါ့မင်းမိဘရဲ့နာမည်ကိုမေးနေတာဟောကျွန်တော်မိဘရဲ့အဖေနာမည်ဘောကအမေနာမည်ဒေါနာကျွန်တော်နာမည်တောကပါကျွန်တော်နာမည်ကအခုချိန်မျိုးမှာ Auntie တို့မိသားစုအတွက်ခေါ်အားခက်ကောင်းခက်ပါလိမ့် Auntie တို့မိသားစုတွေကုန်ဒနာပကဒနာအရှိန်ဝါတွေကြပြီးတော့ဒုက္ခတွင်းနဲ့ဆုံးဆုံးမြုပ်တဲ့အချိန်ကြရင်တော့ကျွန်တော်နာမည်ကိုစက္ကန့်နဲ့အမျှရေရွတ်နေရမှာပါမလီနာမည်ကတော့ကားတဲ့လောကမှာရှားရတဲ့နာမည်အဒီနာမည်မျိုးကကဘာဦးစတဲ့အခုချိန်ထိကျွန်တော်တယောက်တည်းမှတ်ထားတဲ့နာမည်လို့ဖြစ်ပါလိမ့်မယ်ကဲပါအဲ့ဒါတွေထားလိုက်စမ်းပါအဲ့ဒါတွေထားလိုက်ဆိုတော့ကျွန်တော်ဘဲဟာတွေကိုယူလာမှာလေအေးမင်းငါသမီးကိုဈေးထဲမှာနန်းနှိမ့်လိုက်တဲ့ကိစ္စမင်းကငါတွေ့ချင်နေတာဟောအဲ့ဒီတင်ပဲလားကျွန်တော်အန်ဒီပိုင်တဲ့ဟာကြီးကိုအသူဘာတင်းကုန်လို့ပြောလိုက်တာပေါ့အန်တီသမီးကပြန်မပြောဘူးလားအောင်းမဲမင်းအဲ့လိုစောစောကားပြောမင်းကဘာကောင်မဟုတ်လို့လဲကျွန်တော်လည်းအန်တီလိုအပုတ်ကောင်ပါပဲဟဲ့ငါတကောလုံးမှွေးကြတာမင်းနှက်ခေါင်းအနက်မရဘူးလားအဲ့ဒါအန်တီကရင်မွေးတောင်းကျော်သိန်းကျော်တွေစွတ်ထားလို့မွေးနေတာလေအေးအဲ့ဒီအမွေးပလင်ပြုတ်ကြပြီးခွေးကိုထိနေအောင်ခွေးတော်အဲ့ဒီမွေးနေရပါတယ်အန်တီရဲ့အန်တီကရှေးပါရမီကန်ကောင်းလို့ချွေးနိုင်နေကိုသိန်းရနိုင်နေမွေးတာမျိုးပါအေးဒီခန္ဓာဒီရုပ်ဆိုတာအပုတ်ကောင်ရုပ်ဆောင်ရပါအန်တီဟာအော်ဒါနဲ့အန်ဒီဖျားသွားကြောင်းတက်တော့လုံဘူးမှာပေါ့အဲ့ဒါပါဆိုင်လို့လေဘာလို့လဲအန်ဒီဟာဟိုဖျားသွားကြောင်းတက်လုံတဲ့ခါမှာဖုန်ကြီးတရားဟောတဲ့ခါဟိုအန်ဒီငိုက်မီးနေရင်တော့တစွန်းတစားတော့ကြားကောင်းကြားလိုက်ပြီအဲအရင်တန်တရားမှာပဲဖြစ်ဖြစ်ယခုလက်ရှိဘဝမှာပဲဖြစ်ဖြစ်ကောင်းကျိုးမပေးကောင်းကျိုးမပြုတ်တဲ့ကာမဂုဏ်အာယုံတွေကိုအန်ဒီဘာကြောင့်လေးစားခုံမင်နေရတာလဲ
ဒီခန္ဓာဒီရုပ်ဆိုတော့မြဲတာမှာမဟုတ်ပဲအန်ဒီရဲ့ဒီမှာဒါကမ္မထမ်းကြောင့်မဟုတ်အိမ်ဟောကျွန်တော်လည်းကမ္မထမ်းတာစတိရမဟုတ်ပါဘူးအေးအဲ့ဆိုဘာလို့မဆိုင်နိုင်ရှစ်ထဲပြောနေတာမဆိုင်ဘူးလားမဆိုင်ဘူးမဆိုင်ဘူးဆိုလို့ရှိရင်လည်းကျွန်တော်ဆိုင်နာလေးတွေလှုပ်ဖို့ကြွတ်မြန်းဝင်ပြပါမယ်မင်းကန်ကောင်းရတယ်မှတ်ပါဘာကြောင့်ဟိုမှာငါသက်မလောင်လေးလာနေလို့အထူးဧည့်သည်ကိုအဲ့ခံနေလေထင်နေတာလက်ဆက်တော့လမ်းလေကပန်းတယ်ဟဲ့ရီချာတာပါလေဟုတ်ငင်းနေပါတူတူပြောပါအေးလူလူဆက်ဆံပါရဲ့မင်းတော်ရဲ့အဲ့ဒါတော့ဟုတ်ငါတွက်နေတာကွာတီဝင်ကောင်းမလားကြော်ဝင်ကောင်းမလားဒါပေမဲ့သူစီတာရဲ့အမေကတော့ငါ့ကိုတမန်ကောင်းဖြစ်ရည်ရွယ်ထားအာစီကဘာကြီးတွက်နေတာလဲသူတို့ကတားမင်းနေတော့ပြီးတော့တိုက်နဲ့ခြံနဲ့ကားနဲ့အာစီကရွှေဘုံမှာထိုင်လိုက်ရောဟုတ်တယ်အာစီရဲ့ချမ်းသာကြွယ်ဝမှုနဲ့ဖိုင်ရဲ့ချမ်းသာကြွယ်ဝမှုနဲ့ပေါင်းလိုက်ရင်မင်းတို့ကအပေါ်ရံနေလာပြောနေတာဟဲ့ခွားကြီးကလောင်းစားသမားကွာဒီငါတို့လောကမှာပြောတဲ့စကားရှိတယ်ရက်ကိုသိမ်းဖို့မူမောက်ပေါ့ဟောဒီလောင်းစားသမားအဲ့သိမ်းနဲ့လည်းမလောက်ဘူးကွာအတွင်းထဲမှာဘယ်လောက်လိုက်စားနေပြီလဲငါမသိဘူးအေးသူတို့ဝိတ်ထားတဲ့လက်ဝှက်ရှင်တားကြီးအားလုံးကအင်းနေလားအစ်စ်နေလားမသိဘူးဒီအဲ့တဲ့အဓိကကြတာသူ့ယောက်ျားရဲ့ရှေ့ရာရှိသေးလားပုံသွားပြီလားဒါဒီမှာစားနေတာပေါ့လားအဆီကျွန်တော်မသိလို့မိလားအာစီတကယ်လို့ယူမယ်ဆိုလို့ရှိရင်သူ့သမီးကိုယူမလားအခွားကိုယူမလားဘာကွာမဟုတ်မဟုတ်လေအာစီရဲ့အာစီပြောတဲ့စကားထဲမှာသူ့စိတ်သားဆိုတဲ့သူ့သမီးနဲ့မပါဘူးခွေးမလားငါအဲ့အခွားကိုယူစရာလားကွာအာစီရဲ့နောက်တာပါဗျာအဲ့ငါခုလက်တွတ်ထားပြီလားကောင်မလေးကငါလက်လို့အဆုံးရှုံးမခံဘူးအဲ့တော့ငါးမြိုင်ရေချိုးပြန်ဆိုတဲ့စကားလေးอ่ะဒါဘုံခုတော့လှုပ်ရှားတယ်ညံ့ရမရရင်နေဖို့ပါအာစီကြံပိုင်လိုက်ရပါဗျာလွယ်ပါလေကောင်မလေးကဘုံဝင်ခက်မြင့်မြင့်ဆိုတော့သူ့လိုချင်တာတစ်ခုကိုငါဖန်ပြီးပေးလိုက်ရောက်လာချင်းခါတူဆောင်ဟေးဆက်နေနေမှာကျန်ကြီးကိုနေရတယ်ဆေးကျန်ရောက်ဟာအုန်းကောင်းရောဟာလဲလဲလာကြဒီလိုကဘာလဲဒီကောင်မင်းတို့ဆက်မလုပ်လို့ချင်းလို့ရဟာဟဲ့အောင်မနောက်နဲ့မနောက်ဟိုဒီပြောတာမယုံမေးကြီးပြောတကယ်ပေါ့ကွာငါဒီအယောင်းဝယ်လုပ်တဲ့ဥစ္စာတွေလုပ်ချင်ပေါ့ကွာဟိုတွန်းလေးလေးနဲ့လေဟိုလမ်းလေးလမ်းလေးကိုလှည့်ပြီးတော့ဝယ်လေရောင်းလေအဲ့လိုမျိုးလုပ်ချင်တယ်အဲ့ဒါဟောကုညီကမဟုတ်ဘူးတကယ်ပြောနေရနော်တကယ်ပြောတာကဒီကောင်တော်ကဒီလုပ်လုပ်ချင်လို့တဲ့အရင်နေ့ထုတ်ပေးပါတဲ့မနောက်ပါနဲ့ကွာမနောက်ပါဦးနေရတကယ်ဆိုတော့ဟိုကဘူးသိချောပြောသူမဟုတ်ဘူးကျွန်တော်တကယ်ကိုလုပ်မှာပါဟိုအနေရဒီကောင်ပတ်စံရရင်အကုန်လုံးလုံးတာမင်းနာအစီအပြောင်းကြည့်လို့လိုက်哎呀你不能弄了你这也不行你不能弄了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 你哎你给他送就漏漏吧哎那边我塞用了哎喏雷欧没有不塞用打开了你们偷背来吗哎没漏你们啊没漏你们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 没
ไม่เอาเลยเจ๊ซี่เอ้ยทุกคนน่ะเลยงาတို့จ้วยจินมวยจินတို့ตะกูတော့ก็เอาลาပြီးเด็กလို့သွားတာอ๋อဒီမှာငါတို့တောင်စောင်းနေပြီဟောနည်းတော့ဆူဆူနောက်ကြတော့ရှင်းပါဘောဒီซี่เอ้ยဟောဟိုမှာဟိုမှာပြန်စုံရင်လာပါလေ ငါမင်းတော့နောက်ကြပါနားမကားရေပိတ်ငါမင်းနောက်ကြလောက်နေဒီမှာစီစီကငါမင်းနောက်ကြလို့တဲ့ရွှေစိတ်တော်ကောင်းနေတယ်ထွန်လိုက်အောင်အချိန်တော်နာရီလင်းလို့ရွှေစိတ်တော်ညို့အလိုမကျဖြစ်နေပြီလားဟောဒီကဇီးဇီးနှမငယ်သွားပါဘိုးမမျက်နှာပြောင်းဆွဆန်းနဲ့လာနောက်နေတယ်ဒီမှာကျမတို့စောင့်နေကြားလာပြီရှင်းမဲ့ဝင်နေလာပြောဟုတ်ဘယ်မှမသွားပါဘူးအားမဟုတ်ဟိုဘယ်မှမသွားဘူးပြောရင်လင်ညာကြနေဦးမယ် โอ้ซีซีเนี่ยเลยหมုတ်တွေသွားစားပြီးရင်ရုပ်ရှင်ကြည့်မယ်လို့ပြောထားတယ်လေအဲ့ဒါကြောင့်မလို့ရုပ်ရှင်လက်မှတ်ဘုတ်ကင်သွားလောက်တာအော်ပိုရိချက်ကတော့တော့အလောက်ရှုပ်သွားတာပေါ့ဟုတ်ပါတယ်သူကမြတ်တနာပါနော်စိတ်ကောက်ပြေးလိုက်တော့ဟုတ်ပဲซีซีရဲ့ဒီမှာစိတ်ကောက်နေလူမြင်နေကားပေါ်ရောက်မှာစက်ကောက်ဟဲ့အချိန်ကြာတယ်ကားပေါ်တက်နေရအချိန်ကထိုင်းငါတို့ညကနောက်ကထိုင်နောက်မလီဟုတ်တယ
ยาวสิมามีมาจောက်တယ်ဆိုလို့ရှိရင်မင်းကားစုပ်ကြီးအစားဟာရိခါချောချောကောင်မလေးတုံးရောက်ကိုငါလဲပေါ်တင်သွားပြီးတော့သူတို့လိုရာခီးကိုပို့ဝေးမယ်လို့ပြောတာလားရှင်ပါမင်းကြီးကျမတို့တနေ့သမီးကရှင်းရလဲတော့ပေါ့လိုက်ဆရာလားရှင်စကားကိုတန်ရတန်ရပြောတော့ကဲမီကျောက်ကမင်းရာကိုပြောတာလေမေးခါချောချောမိန်းကလေးတုံးရောက်ဟာရိမှာအချိုးမကြတဲ့လူတယောက်ဟာရိပြက်နေတဲ့ကားတစ်စီးမျက်လုံးထဲမှာဘယ်တော့မှပတ်တာမလှလ
ไอ้ซีน่ะเอ้ก้าก้าวซ้ายเจ้าเม้งเอาเปล่าเลยเม้งหน้าเลยมาหมดเออเม้งแล้วเม้งตัวเฮ้ยอริชะลูเรก็อถินเต็ดแต่เม้งใส่แต่กูเปลี่ยนใช่ป่ะลูมาตับใบแม้ละผัดทุบตัดเลยสุดแล้วสกาวเม้งเปลี่ยนจ้างาโลอสุบเป็ดดิเวเรกองอ่ะฮอรี่โลก้าซุก้าเป็ดกูไม่เปลี่ยนแต่ปูโลเม้งก้าเยกัดเหล่าแท้มาป่าโลล่ะ อะไรเราไม่เอาบอกว่าเอ๊ะทำไมงาคุกคาเปียดเราเซ็งเนี่ยกองมาลีเลยไปเราไม่เล่นไม่ตัวหรอกงาถูกละทั่วลายมึงกางหลีกว่าไงเนี่ยไม่ตัวหรอกเฮ้ยไม่ยอมงาเสียดนานเนี่ยเบี้ยวนี่ละกองมาลีต้องยอมเนี่ยไม่ดูข้าวยอมเนี่ยเอามาจี้ยลูกงาจี้ไปไม่รู้เบี้ยวละกองเบี้ยวลูกใหญ่เนี่ยไม่ใหญ่ไม่ยอมงาเบี้ยวอะไรต้องเจอกูไม่เปลี่ยนจ้ะเอ็งเอาสังหารไม่เล่าเฉยไปไม่งาบาสุราตีละแล้วเพื่อนละว่าเขาแบบงาจะมา ไปยังมั้งอ๋อไปยังมั้งเจ้าอย่างตะบองไปเลยแน่รู้ละน้าไม่เอาลูลูจินสานาเรนดีเนี่ยสิ่งนั้นเนี่ยไม่เอากูอยู่
Mẹ ngã xì rồi nè, mới chín rồi, trăm bốn mươi phía sau này. Chị tin đi lâu chết đoán lâu đã làm mà thì bắt sạch nó tao giá bỏ lại. Cô đi lâu này nè. À bé, mẹ lưu đi giao về xây ra nào, nà gắn ra lâu mà nàm lại bé. Kê, rồi chè, mẹ mà cho tôi yêu này, mẹ lưu yạc yêu, mẹ ca cao này bé, tỏa lại rồi. Nó, ngã lên ngã dưới ngã xây áo nó mẹ. Đi đâu. Kan suhi mimi richard gu pipin pipe dia. Tai zain luar apa bau ya? Ah, mimi tai zain dah le gua. Ibu gua, mimi le atau so so lo. Tak kau mahu tak kau dah tui malu. Dah ni bau ya. Mimi tu si dah dia. Mimi tini jida gua lah. Kau le pun mimi apa? Kau belum kau ni dia kau le. Belum bela. Ba. Cakap saya mau dua le. Ba ma tini dia masih bau dia. Kong lagi dia cakap gua. Tapi ngah saya mesti bawa gua, hujan ke bawah siapa lah? Ngah mesti yo, siapa gua? Jodoh. Oh, cakap mesti yo, tambah gua, tak kau ting. Oh, lu mesti yo, awak tu yo, berat ting suruh bawa ni. Tambah gua, macam tu. Ruang ngah kau ni tambah mesti yo. Eh, ayo ngah aku lalu kita muka apa? Ah, cina, apa yang mesti bawa gua? Hehehe, ni siapa? Mee, isi mee bawa ni lah, ikhlas saja, mesti dia punya. Tapi yang jenis suruh, di mana jodoh ada, lagi apa dia? Rendah pujian esok ngah pilih lagi jauh biar dia, biro balai dengu dengu, jauh ni esok kabu lagi jauh biar dia. Eh kelaju lagi biar. Kabu pilih mamu ya le, ujang ujangnya bawa, ini dia topi ni dia topi ni, ni sama. Ni sih sebiro balai ni yang bu season season le, biasa. Eh, ni sama. Mie ada elok dia, bahaya je nak tukar kami lo. Ah, kalau biasa. Ngah macam si lo bawa, siapa yang? ผมว่าสุดอ่ะช่วงอายุสองสี่นะเขาเด็กเอ้ยไอ้เราบ้ามาเป็นแม่แม่มาเลิกกับเป็นเนี่ยมีบ้าเปอร์เซ็นต์ไทยเท่าไหร่ดีสุดอ่ะไอ้มันเนี่ยเอ้ยตัวนี้อ่ะมาเต้ามันเนี่ยมีบ้าเรื่องอะไรอ่ะเล็บเช่นไรแต่เนี่ยเปอร์เซ็นต์เทวีเราต้องเท่าไหร่ดีสุดอ่ะอะไรหุ่นเด็กเนาะมาเป็นแม่มาแข่งเป็นเนี่ยแข่งกองเจ้าหน้าที่ทำไมว่าอย่างซ่าเลยดีสุดอ่ะอะไรอะไรดูเลยดีไหมเอ้ยไอ้เรื่องผมว่าดีสูงดีเลยครับแล
မလို့အပ်ပဲနဲ့ပြင်မခံပြီးတော့လုံမနေစမ်းပါလေကွာဟုတ်ဘူးကွာအေးအဲ့ဒီဘဝတွေကိုတကယ်လက်တွေ့လေ့လာလိုက်တဲ့အခါမှာတကယ်စိတ်ဝင်စားစရာကောင်းလို့ကိုရင်းစာတွေပါဖြစ်တယ်အင်းအဲ့ကိုရင်းစာစိတ်ကနေတစ်ဆင့်မြစ်တာဂယုဏတနာကျင်တာအဲ့ဒါတွေကတစ်ခါလဲကိုနဲ့တွဲပြီးပါလာတယ်ဩပြီးတော့အဲ့တဲ့လေ့လာခြင်းစရာကောင်းတဲ့ဘဝတွေကအများကြီးရှိတယ်ငါးအရာတွေကိုထပ်ပြီးတော့လေ့လာအောင်哦哦အဲ့ဒါဆိုမြင်ဟိုဖဲသမားကျင်သမားဘွားတဲ့ဝင်ပြီးတော့နောက်ကသမားလုပ်ဟာမလုပ်မလုပ်နဲ့ဒီကိစ္စမှာရအောင်အဲ့အဲ့အဲ့ရအခြေမကောင်းဘူးမလုပ်မလုပ်အောင်လားမလုပ်အောင်ဟုတ်ပါတယ်ကျော်တော်ပြောမှန်တယ်ငါလည်းအဲ့ဒါကြီးလုပ်ဖို့စိတ်ကူးရှိဒီဖဲသမားကျင်သမားဆိုတာလူတွေဘယ်လောက်ထိဒုက္ခပေးရဘယ်လောက်ထိဘဝပြတ်နိုင်လဲဆိုတာငါသိပါတော့ရှာပါအဲ့လာကြလို့တောသွားပြန်ဟောတောသွားလားအေးလေအေးအဲ့ဒီလောင်းကစားကြောင့်လူတွေဘဝပြတ်ပြီးဈမ်းပေးရောက်နေတယ်အများကြီးပါတော့နော်တောကဆိုတဲ့ကောင်ကလေတောကဘဝရောက်အောင်ငါမလုပ်ဘူးဘလို့လဲဒေါ်စင်ခိုင်းဒီနေ့တော့နဲ့ပဲရမှာလားတော့မဟုတ်နောက်တစ်ချင်ဆက်ဆော်ဦးကဲကျမလည်းအဲ့ဒါကိုပဲစဉ်းစားနေတာကျမဒီနေ့တော်တော်ကိုရှုံးနေပြီအင်းကယူလာတဲ့သိန်း900ရောပြီးတော့ကိုကျော်စောရှိရတဲ့ချီထားတယ်ရှယ်လီရှိရတဲ့ချီထားတယ်ဝေးရတဲ့တော်တော်ကိုများနေပြီကျမဒီနေ့တော်တော်ကိုထိနေပြီစဉ်းညာခိုင်ရေအလုံးစားဆိုတာဒီလိုပဲပေါ့လေမျိုးကြီးလေနဲ့လိုက်ငွေမျိုးကြီးငွေနဲ့လိုက်တဲ့ဩရှယ်လီကတော့ပြောရရှိတာပေါ့ဩဟောခိုင်ရေရှယ်လီကဘာလို့ပြောရရှိမှာလဲရှယ်လီကိုရင်းကရှုံးတာခိုင်မြင်မဲ့လေဒီမှာဒီဝိုင်းမှာကုန်တဲ့ငွေကိုဒီဝိုင်းမှာပဲပြန်ရှာမှာခိုင်ရေဘောဘလကကိုကြော်တော့ရေတတ်တိဆိုတာအဲ့ဒါပဲကျွန်တော်လည်းဒီလိုပဲခံရတယ်ဗျာကဲပါနောက်တက်ဆက်ရှင်ထတ်ဆော့ပါပြီ။ဘမလဲငွေ။ခိုင်ရဲ့သိမ်းမောင်းများစွာတန်နဲ့တိုက်ရီကားတွေရှိနေတာပဲ။ခိုင်ဘာကြောက်စရာလိုလဲ။ဒီမှာရှင်နေတာခိုက်တော်ရဲ့ပိုင်ကြည့်ပါလား။အားလုံးပွဲချမ်းပလိုက်ပြီ။ဘယ်လိုလဲလို့သင်ခိုင်။ငွေမျိုးလိုငွေနဲ့လိုက်ချင်နေဆိုရင်ကျွန်တော်ကငွေရှိပါလေ။ကျွန်တော်ထုတ်ချီမှာဗော။အေးကျွန်တော်ခင်ဗျအပေါင်ပါမှပြီးစီရမလို့နော်ဒီမှာ
ตาสุจายแล้วตัดสินทัศน์ออกมา